ရဲ့အဲ့လိုပေါ့နော်အဲ့လိုပုံစံမျိုးအရင်ရစိတ်ဝင်စားတယ်အဲ့လိုသူကိုယ်အနေနဲ့ဆိုရင်သဘောကျတဲ့ကောင်လေးပေါ့နော်အဲ့လိုဆိုရင်လည်းသူဖြစ်တယ်ပြီးတော့ရင်းလည်းအရင်အားပေးတဲ့အမှုပညာရှင်ရင်းကလည်းသူတကယ် fan girl ပေါ့နော်လုံးဝဟိုးအရင်ကတည်းကနေမတွေ့ရင်တခါတော့တချိန်ကျရင်ကအနာဂတ်ကသူ့အဖြစ်မှာတွေ့ဘူးရမယ်ပေါ့နော်အဲ့လိုပုံစံမျိုးပြီးရင်2015မှာရင်းပထမဆုံး bounce ပွဲမှာသူ့အစားတွေ့ရတွေ့ပြီးတော့နောက်ပိုင်းအဲ့လိုရင်းတို့ဒီနောက်ပိုင်းအပြင်နေပိုင်းမှာဆို event နေပိုင်းမှာတွေ့ပြတယ်နောက်တစ်ခါလေးကျရင်တီးတန်း season တာမဟုတ်ဘဲနဲ့ဟိုတနည်းဆိုလည်းတီးတန်း season တာမဟုတ်ဘဲနဲ့ရင်းကအဲ့လိုပြန်မယ်ဆိုပြီးတော့စဉ်းစားပြီးတော့မှတော့မယ်ဆိုဓာတ်လီကနာထွက်လာတဲ့ခါမှာသူနဲ့ရုတ်တရက်သူကသူဒီမှာပွဲရှိမှန်းလည်းမသိအဲ့လိုပေါ့နော်ရင်းတို့ရင်းကန်ကောင်းတယ်လို့ပြောရတာပေါ့နော်ရင်းကပေါ့နော်တခါတော့ရင်းနေနဲ့မိုင်းဆိုရှင်နှစ်တိုင်းသူနဲ့တွေ့နိုင်ရမယ်ဆိုပြီးခုခုကိုဒီနေ့2018တွေ့ရတယ်ပေါ့နော်အဲ့လိုကိုမရည်ရွယ်ရောဆိုလေအဲ့လိုတွေ့ကိုတွေ့ရအဲ့လိုပြီးရင်ဒီ2017မှာဆိုလေအဲ့လိုရုတ်တရက်ဟိုပြီးခဲ့2016မှာဆိုလေအဲ့လိုတွေ့ရမတော်စားတွေ့ရပြင်ဒီမှာလည်းတွေ့ရအဲ့လိုမတွေ့ချင်ဘူးမတွေ့ဘူးပဲမရည်ရွယ်တိုင်းနဲ့ခဏခဏတွေ့ရအဲ့လိုပေါ့နော်ရအဲ့လိုအရန်ဒါပေမဲ့ကိုကြိုက်တဲ့အမှုပညာရှင်တိုင်းအဲ့လိုပါပဲရင်းကြောက်အဲ့လိုအများကြီးကြိုက်တာတက်ရောက်တယ်ကိုအကြာကြီးကြိုက်တာဆိုလေဟုတ်ဘူးအေဂျင့်ပါရဲ့ဒါပေမဲ့အဲ့လိုသူတို့ရည်စားမထားခင်အချိန်ထိပေါ့နော်ကိုအေဂျင့်နဲ့အဲ့လိုပေါ့နော်ဘာဖြစ်ဖြစ်အဲ့လိုရင်းနဲ့အားပေးရဲ့အဲ့လိုပုံစံမျိုး fan girl အဲ့လိုပုံစံမျိုးတဲ့ဥမာနည်းနည်းလေးကို fan ကကိုရဲ့ idol ကကိုလာ follow လုပ်တယ်ကို like လာလုပ်တယ်လို့ဆိုရင်ကိုကအရင်ကြီးပျော်နေအဲ့လိုပုံစံဒီဘွားလေးကပိုကောင်းပါမှာမဟုတ်ရင်ဒီစားထားရင် like you site နေရမှာဆိုတော့နော်